ဘိုင်မနဲ့အသင်းဟာဒီယာစီပြည်တွင်းပြိုင်ပွဲတွေမှာရလဒ်တွေစိုးနေပြီမယ်။ရီယယ်အသင်းဟာချန်ပီယံလိပြိုင်ပွဲမှာသူတို့ကိုရှော့တက်သွားမှာမဟုတ်ဘူးလို့နီးပြအန်ဆယ်လော့တီကပြောခဲ့ပါတယ်။အန်ဆယ်လော့တီကအရေးအသွေးတွေအများကြီးရှိတဲ့အသင်းကြီးတစ်သင်းနဲ့ကစားဖို့ကျွန်တော်တို့ပြင်ဆင်ထားပါတယ်။ကျွန်တော်တို့ကယုံကြည်မှုတွေရှိပေမဲ့ဘိုင်ယန်မြူးနစ်ကိုလေးစားမှုရှိပါတယ်။သူတို့ကဘွန်ဒက်စ်လီဂါမှာကောင်းမွန်တဲ့ရာသီမဖြစ်ခဲ့ပေမဲ့အာဆင်နယ်နဲ့နှစ်ပွဲစလုံးကောင်းမွန်စွာကစားနိုင်ခဲ့ပါတယ်။သူတို့ကအလွန်အနည်းရရှိတဲ့အသင်းမှာကျွန်တော်တို့ဟာကိုကုကိုအာယုံစိုက်ပြီးဘောလူပွဲရောက်အောင်ကြိုးစားသွားမယ်လို့ပွဲချိုသတင်းစာရှင်းလင်းပွဲမှာပြောခဲ့ပါတယ်။ဘိုင်ယန်မြူးနစ်အသင်းဟာချန်ပီယံလိပြိုင်ပွဲမှာဆင်မီဖိုင်နယ်ကိုတက်နိုင်ခဲ့ပေမယ့်2012ခုနှစ်နောက်ပိုင်းပထမဆုံးအကြိမ်ဘွန်ဒက်စ်လီဂါဖလားကိုလက်လွတ်ခဲ့ရပြီးပိုကယ်ဖလားပြိုင်ပွဲကလည်းစောစီးစွာထွက်ခွာခဲ့ရတာဖြစ်ပါတယ်။အဲဒါကြောင့်ဘိုင်ယန်မြူးနစ်အသင်းဟာဒီယာဒီအကုန်မှာနီးပြတူချယ်နဲ့လမ်းခွဲဖို့ဆုံးဖြတ်ခဲ့တာပါ။ဘိုင်ယန်မြူးနစ်နဲ့ရီယယ်အသင်းတို့ရဲ့ချန်ပီယံလိဆီမီဖိုင်နယ်ပွဲစဉ်မှာရီယယ်အသင်းဟာဘောလူပွဲတက်ဖို့ရေးပန်းအစားဆုံးဖြစ်နေပါတယ်။ရီယယ်အသင်းဟာချန်ပီယံလိပြိုင်ပွဲမှာချန်ပီယံစုကို14ကြိမ်နဲ့အများဆုံးရရှိထားပြီးဘိုင်ယန်မြူးနစ်အသင်းက6ကြိမ်နဲ့တတိယနေရာမှာရပ်တည်နေတာပါ။ရီယယ်အသင်းကွင်းလယ်လူဖဲဗာဒီကဘိုင်ယန်မြူးနစ်အသင်းကိုလေးစားပေးမယ်။သူတို့ရဲ့ရည်မှန်းချက်ကဘောလူပွဲကိုတက်ပြီးချန်ပီယံစုကိုရယူဖို့လို့ပြောခဲ့ပါတယ်။ဖဲဗာဒီကကျွန်တော်တို့ကမန်စီးတီးကိုလေးစားတယ်လို့ပဲဘိုင်ယန်မြူးနစ်ကိုလည်းလေးစားပါတယ်။ကျွန်တော်တို့ကအကောင်းဆုံးစွမ်းဆောင်ရည်တွေပြတ်တာပြီးစူဖလားကိုရရှိကြင်ပါတယ်။ဒီအတွက်ကျွန်တော်တို့ယုံကြည်မှုရှိဖို့လိုအပ်ပြီးဘောလူပွဲရောက်ရှိအောင်တိုက်ပွဲဝင်သွားမှာပါလို့ပြောပါတယ်။ဘိုင်ယန်မြူးနစ်နဲ့ရီယယ်အသင်းတို့ရဲ့ချန်ပီယံလိဆီမီဖိုင်နယ်ပထမအကြော့ပွဲစဉ်ကိုမေလ၁ရက်နေ့မြူးနစ်မှာရှင်ပြိုင်သွားမှာဖြစ်ပါတယ်။